အားလုံးမင်္ဂလာပါဒီကောက်တင်ကန်းသားလေးမှာတော့ကျွန်တော်တို့ဒီကိုသတ်မှတ်ထားတဲ့ဂျီမီနဲ့ကိုသတ်မှတ်ထားတဲ့အကောင့်တစ်ခုကိုကျွန်တော်တို့ကဒီမိကစတိုးတွေပေါ့နော်ဒီရဲ့ကိုရဲ့လင့်လေးကိုသူသတ်မှတ်ထားတဲ့အီးမေးလ်တစ်ခုကိုပဲကျွန်တော်တို့ကရှယ်ပေးတဲ့နေကိုပြပတ်သားမှာဖြစ်ပါတယ်ဒီအားကျွန်တော်မိကမအောင်ကိုယ်ကထရိုက်မအောင်နှစ်ခုစလုံးကိုရှင်းပြသားမှာဖြစ်ပါတယ်ဒါကကျ
ါတယ်အဲ့တော့ကျွန်တော် Mega Drive ကိုတစ်ချက်နှင်လိုက်မယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ shortcut ထုတ်တာကြီးအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် Mega Cloud ထဲကိုဝင်လိုက်ပြီနော် Okay အဲ့တော့ကျွန်တော်ဒီ Cloud Storage ရောက်သွားပြီဆိုရင်ကျွန်တော်ဒီကို share ခြင်းတဲ့အရာကိုကျွန်တော်တို့ဒီကိုသတ်မှတ်တဲ့ email နဲ့ share လို့ရအောင်စပြီးတော့လုပ်ကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ software ဆိုတဲ့ဟာလေးတွေကိုဘာရှိတယ်ကျွန်တော်တို့ဝင်ကြည့်လိုက်အောင်နော်ဒီထဲမှာကျွန်တော်တို့ပုံနှံပုံရှိတယ်ပြီးကျွန်တော် laptop ဆိုတဲ့နေရာမှာကျွန်တော်ဒီပုံသုံးပုံရှိတယ်ပေါ့နော်ဒါကိုကျွန်တော်တို့ share လုပ်မှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော် share လုပ်မယ်ဆိုတော့ဒီ software ဆိုတဲ့ဟာလေးကိုတစ်ချက်ထောက်လိုက်မယ်ဒီမှာကျွန်တော်တို့ဒီပုံမှန်တိုင်းဆိုရင်ဒီမှာ gap link နဲ့သွားတာပေါ့နော်ဒီညမှာကျွန်တော်ဒီလိုလုပ်လို့မရဘူးကိုက specific ကိုသတ်မှတ်ထားတဲ့လူနဲ့ပဲကျွန်တော်တို့ကဒီ friend corners နဲ့ပဲသွားမှာဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုတစ်ချက်နှင်လိုက်မယ်ပြီးကျွန်တော်ဒီမှာ sharing ဆိုတာလေးရှိရယ်နော်ဒီ sharing ဆိုတာလေးကိုတစ်ချက်နှင်လိုက်မယ်သူကဒီမှာ email ထည့်ခိုင်းတယ်ပေါ့နော် email ထည့်ခိုင်းတဲ့ခါကျကျွန်တော်စဉ်းစားရမှာကိုပေးမဲ့တငယ်ချင်းတယောက်ကသူကမိက drive ကျွန်တော်တို့သုံးနေဆိုရင်တော့ဒီ link ကို download ပေးလို့ရတယ်တကယ်လို့မသုံးဘူးဆိုရင်လည်းသူမှ download ချတဲ့ဟာအခက်အခဲဖြစ်နေလိမ့်မယ်သူအကောင့်နေပါလေအရင်ဆုံးပြန်ဖောက်နေရလိမ့်မယ်နော် okay အဲ့တော့ကျွန်တော်သူမှဒီ mega account ရှိတဲ့ငွေကြေးတရားဖြစ်ရမယ်အဓိကပထမတစ်ချက်အနေနဲ့ဒုတိယတစ်ခုကသူ့ရဲ့ email နဲ့ဒီ mega account နဲ့ data အခြေစားမှုရှိရမယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီညမှာကိုသူ့ကို share ပေးမယ်သူ့ရဲ့ email ကိုထည့်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုရဲ့ email ကိုကို share မဲ့ email ကိုဒီမှာထည့်လိုက်မယ်နော်ပြီးရင်ကျွန်တော်ဒီရဲ့မေးပုံစံလေးကိုကျွန်တော်တစ်ချက်နှိမ့်လိုက်မယ်နော်။ Okay အဲ့တော့သူကဒီမှာမေးပုံမဲ့ဟာကိုသူပြောင်းသွားပြီဖြစ်ပါတယ်။ဒီမှာကျွန်တော် re only လုပ်မှလားကျွန်တော် rewrite လုပ်မှလားပေါ့နော်။ဒီမှာကျွန်တော်ဒီ permission ပေးခိုင်းတာဖြစ်တယ်။ Okay ကျွန်တော်က re only ပဲပေးလိုက်မယ်နော်။သူကဖတ်လို့ပဲရအောင် download ချလို့ပဲရအောင်ဒါပဲကျွန်တော်ပေးလိုက်မယ်။ကျွန်တော်ဒီမှာ ID တွေပဲလောက်ခွင့်မပေးဘူးပေါ့နော်။ပြီးကျွန်တော်တို့ဒီမှာ dump ဆိုတာလေးကိုနှိမ့်လိုက်မယ်နော်။အဲ့ဆိုကျွန်တော်ဒီ contacts ကိုကျွန်တော်တို့ကသူ့ရဲ့ email ကိုကျွန်တော်ပို့ပေးလိုက်ပြီပေါ့နော်။အဲ့တော့ကျွန်တော်မေးမှာတော့ပြီးတော့ကြည့်ရအောင်နော်။တက်တက်ခေါ်လိုက်မယ်ကျွန်တော်ဒီမှာမေးဝင်လိုက်မယ်ပေါ့နော်။ဒါကကျွန်တော်လုပ်ပြတာကိုယ့်ရဲ့အမှန်ဆိုဒီပြမယ်နေရကျွန်တော်ဒီကိုယ့်ရဲ့တငယ်ချင်းရဲ့ဆက်ကိုပို့လိုက်တာဖြစ်ပါတယ်เนาะအဲ့ဒါသူ့ရဲ့ကိုယ့်ရဲ့တငယ်ချင်းရဲ့ဆက်မကြီးအကောင့်နဲ့ဝင်နေတဲ့ဟာကိုကျွန်တော်တို့ပြမှာဖြစ်ပါတယ် Okay ကျွန်တော်တို့သူ့ရဲ့အကောင့်ဝင်ကြည့်လိုက်မယ်เนาะ Okay အကောင့်ထဲရောက်ပြီဆိုတော့ကျွန်တော်ဒီမှာ update ဆိုတဲ့နေရာကိုသွားကြည့်ပြပါเนาะဒီ update မှာကျွန်တော်တို့ဘာရောက်နေလဲဆိုတော့ကြည့်လိုက်မယ်အဲ့ဆိုကျွန်တော် Mega ဆိုတာလေးရောက်နေလိမ့်မယ်เนาะသူကဒီမှာ new ဆိုတာလေးလည်းပါတယ်အဲ့တော့ကျွန်တော်ဒီမှာ Mega invitation ဆိုတာလေးဖြစ်ရယ်เนาะဒါလေးကိုကျွန်တော်နှစ်ကြည့်လိုက်မယ်โอเคအဲ့ဆိုကျွန်တော်ဒီမှာမီကာနဲ့သူက connect လုပ်ထားရပါတော့ကျွန်တော်ဒီမှာဒါလေးကိုနှိပ်ပြီးတော့ကျွန်တော်ဒီမှာရောက်တယ်မရောက်ဘူးကျွန်တော် reply ပြန်လို့ရတယ်ပေါ့နော်ဒါလေးရတယ်ကျွန်တော်ဒီမှာမီကာကိုတောက်လို့ရတယ်နော်ဒီမှာဆိုကျွန်တော်မီကာ account တစ်ခုဝင်လာဖြစ်တယ်တော့ကျွန်တော်ရှုပ်နေလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာ window တစ်ခုပြန်ခေါ်လိုက်မယ်နော် control shift n နဲ့ခေါ်လိုက်ရင်ဒီမှာကျွန်တော်ဒီ chrome တဲ့တက်တစ်ခုရောက်လာတယ်ပေါ့နော်ဒါကကျွန်တော် account ဝင်ဝင်နဲ့ရောက်လာတဲ့ဟာအဲ့မှာကျွန်တော်မီကာကိုရှားလိုက်မယ်နော် okay မီကာကိုဝင်လိုက်မယ်ပြီးကျွန်တော်တို့ဒီမှာတငယ်ချင်းဒီသူ့ရဲ့ဆက်မသူ့ရဲ့အခုနကျွန်တော်ပို့လိုက်တဲ့ email ကိုကျွန်တော်တို့ဒီမှာ login ဝင်ရမယ်ပေါ့နော် Okay အဲ့ဒါဆိုကျွန်တော်ဒီ account တွေကိုသူကဝင်သွားပြီပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီထဲမှာကြည့်လိုက်ရင်သူက drive ထဲမှာတော့ဘာမှဒါအကြည့်ရှိလိုက်မယ်နော်အဲ့ဆိုကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင်ဒီ drive ထဲမှာတော့ဘာမှသိတာမှမဟုတ်ဘူးသူ့ပေမဲ့ကျွန်တော်ဒီမှာ notification ရှိတယ်ပေါ့နော်ဒီမှာ notify လေးရှိတယ်ဒါလို့တစ်ချက်နဲ့ကြည့်လိုက်ရင်ကျွန်တော်ဒီမှာ money travel လားလေကျွန်တော်ပို့ထားတယ်ပေါ့နော်ကျွန်တော် accept လုပ်မှလားမေးတာ Okay အဲ့တော့ကျွန်တော် accept ပို့လိုက်မယ် accept ဖြစ်သွားပြီပေါ့နော်အဲ့ဒါဆိုကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုဒီ people မှာလည်းခုနကကျွန်တော်ဒီမှာစိတ်ညာလေးတခုရှိရယ်နော်ဒီမှာကျွန်တော်ရောက်နေနေပြီသူကဒီမှာရောက်နေပြီသူကဒီ share လုပ်လို့ရတယ် video call ခေါ်လို့ရတယ်ကျွန်တော်ဖုန်းပြောလို့ရတယ်ပေါ့နော်ဒါကကျွန်တော် mega account ချင်းချင်းလောက်တာဖြစ်ပါတယ် Okay ဒီမှာကျွန်တော်ဒီမှာသူ့ရဲ့ my contact ဆိုတာလေးရှိတယ်ဒါလေးကိုတစ်ချက်နဲ့ရေးလိုက်မယ်နော်အဲ့မှာသူကဗာပေးထားလဲဆိုတော့သူကဒီမှာ permission asset နဲ့ကျွန်တော် read only find right နဲ့ software ဆိုတာဟာလေးကိုကျွန်တော်တို့ share ပေးရတယ်ပေါ့နော်ဒီထဲမှာ14 and 55ပေါ့နော် folder တစ်ခုနဲ့ file 5ခုပါတယ်ပေါ့အဲ့တော့ကျွန်တော် double click နဲ့ပြီးတော့ဝင်ကြည့်လိုက်မယ်ဝင်ကြည့်လိုက်ရင်ကျွန်တော်ဒီထဲမှာ incoming share တွေကိုရောက်သွားတာတွေ့တယ်နော်ဒီမှာဆိုကျွန်တော်ဒီ outgoing share ဆိုတာကျွန်တော်ကိုက share ပေးတာဒီမှာ public share ဆိုတာကျွန်တော်တို့ကိုက share ပေးတာရောသူက share ပေးတာဒီ public နဲ့ဝင်လာတဲ့ဟာဒီမှာရှိတယ်ကျွန်တော် incoming share ဆိုတာကျွန်တော်ကိုကနေ share ပေးတဲ့ဟာဒီမှာရောက်လာဖြစ်ပါတယ်နော် Okay အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာကြည့်မယ်ဆိုကျွန်တော် folder တစ်ခုနဲ့ကျွန်တော် file 5ခုပါလာမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်က read only ပဲဆိုတဲ့အခါကျတော့ကျွန်တော်ဒီကိုကဖတ်လို့မရနော်ဖတ်လို့ရတယ်ဆိုတော့ကျွန်တော် download ချလို့ရတာပေါ့သူ့ပေမဲ့ကျွန်တော်ဒီထဲမှာ folder နိုင်နေပါတယ်ကျွန်တော်တော့ပြင်လို့မရဘူးပေါ့နော်အမှကျွန်တော်ပြင်ပြမယ်ဒီမှာ
rename မပါ ဘူး ပေါ့ နော် ဒီမှာ ဆို ကျွန်တော် ဒီမှာ ကြည့် လိုက်ပါ ကိုက ဒီ open လုပ် လို့ ရမယ် ကျွန်တော် download လုပ် လို့ ရမယ် ဒါ ပဲ ရှိရယ် နော် ဒီမှာ rename မပါ ဘူး အဲ့ ဒါ ကျွန်တော် download လုပ်မယ် ဆိုရင် download လုပ် လို့ ရတယ် ဒီမှာ တခု line folder line download ချလို့ ရတယ် ပေါ့ နော် ဒါလေး တော့ ကျွန်တော် download လုပ် လို့ ရနိုင်မယ် သို့ ပေမဲ့ ကျွန်တော် တို့ က chart တရားကို share ပေးရ လို့ ပါ လို့ download လုပ် လို့ ရမှာ မဟုတ် ဘူး သူ က လုံးဝ ဒီ share တာကို ကျွန်တော် read only နဲ့ ပေး ထားတယ် ပေါ့ နော် permission မှာ အဲ့ဒါ ကြောင့် ဒီလို ဖြစ် တာ ဖြစ် ပါတယ် โอเค အဲ့ တော့ ကျွန်တော် ဒီ ကို က ကို ရဲ့ တငယ် ချင်း တရားကို ဒီ တမတ်တဲ့ email နဲ့ ပို့ ရင် တဲ့ ခါမှာ ဒီလို ပို့ တာ ဖြစ် ပါတယ် ကို က နင်းတဲ့ ဆရာ တယောက် ဆိုရင် ကို ရဲ့ တပည့် တရား ကို ကျွန်တော် တို့ က ဒီ mail gmail ပေး ငါ ဒီ ရဲ့ link ကို ပို့ လိုက်မယ် ဒီ တင်ကမ်း သား က ဒီ ထဲ မှာ ပါတယ် ဒီလို မျိုး ပို့ ပေး တာ ဖြစ် ပါတယ် အဲ့လို နေရာ မှာ ဒီ ရဲ့ ကျွန်တော် ဒီ ကို ရဲ့ mail နဲ့ ပို့ တာ ကို အသုံး ပြု တာ ဖြစ် ပါတယ် နော် okay အဲ့တော့ ကျွန်တော် ဒါလေး ကို ပေး လိုက် တော့ မယ် နော် ပေး ကျွန်တော် ဘယ် သွား မလဲ ဆို တော့ ဒီ mic တော့ ရှင်း သွား ပြီ ဗျာ နော် mic ရှင်း သွား ကျွန်တော် Google Drive ကို သွား အောင် နော် အဲ့တော့ ကျွန်တော် ဒါလေး ကို ပေး လိုက် တော့ မယ် okay ကျွန်တော် ဒီမှာ Google Drive ကို သွား မယ် ဒီ Google Drive တင်ခဲ့ တာ လည်း ကျွန်တော် ရှင်း မှာ ပြပြ ပြ ထား ဖြစ် ပါတယ် နော် အဲ့တော့ ကျွန်တော် Google Drive ကို သွား လိုက်မယ် အဲ့တော့ ကျွန်တော် ဒီ ထဲ မှာ Kaiman Star ဆို တော့ ကျွန်တော် ဒီ phone video editing application တွေ ရှိ ရယ် ဗော နော် ဒါလေး ကို ကျွန်တော် ကိုယ့် ရဲ့ တင်ခဲ့ တရား ကို ကျွန်တော် share လုပ် မှာ ဖြစ် ပါတယ် တချက် နှင်း လိုက်မယ် တချက် နှင်း တာ ဒီ မှာ swap ဖြစ် သွား ရယ် ဗော နော် အဲ့ ခါ ကျ ကျွန်တော် regularly ထောက် လိုက် မယ် regularly ထောက် ပြီး ကျွန်တော် အခုနောက် အတိုင်း ပဲ ကျွန်တော် ဒီမှာ gambling ဆို ကျွန်တော် link ယူ တာ ဖြစ် တယ် public share ပေး တာ ဗော ဒါ က ကျွန်တော် account နဲ့ share မှာ ဖြစ် တဲ့ အတွက် ကျွန်တော် share ဆိုတာ လေး ကို နှိပ် ပေး လိုက် ပါ နော် okay အဲ့ဆို ကျွန်တော် ဒီမှာ ဒီ account ထည့် ခိုင်း တယ် ဗော နော် သူ က ဘယ် group မှာ share မှာ လဲ ဗော နော် ဒီ account ထည့် ခိုင်း တယ် အဲ့ ခါ ကျ ကျွန်တော် တို့ က ကို ထည့် မဲ့ လူရဲ့ account ကို ဒီမှာ ထည့် ပေး ရမှာ ဖြစ် ပါတယ် နော် okay အဲ့တော့ ကျွန်တော် ဒီမှာ အခုနောက် account မှာ ကျွန်တော် ထည့် လိုက် မယ် okay ပြီ ကျွန်တော် တို့ mail အမှန် ထည့် ပေး လိုက်မယ် ဗော နော် သူရဲ့ mail ကို download ထည့် ပေး လိုက် မယ် အဲ့လို ပေါ်လာ ကျွန်တော် click လုပ် လိုက် ပြီ ဆို ကျွန်တော် ဒီ အောက်မှာ message box ပေါ်လာ တယ် ဗော နော် ကိုက ဒီ message box မှာ ဘာ ရေး ရ မလဲ ဆို တော့ ဒီ ကိုက ဘာ ကို share လိုက် တယ် ဘာ ရဲ့ account ဆို ကျွန်တော် တို့ share ပေး ရ မှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော် တို့ က ဒီ ထဲ မှာ ကို မြန်မာ သားလည်း ဖြစ် တယ် အင်္ဂလိပ် သားလည်း ဖြစ် တယ် ကျွန်တော် တို့ က စာ ထည့် ပေး လိုက် မယ် ဗော နော် okay တင်ခဲ့တာ အတွက် apk လေး ဖြစ် ပါတယ် ဒီမှာ okay download လုပ်ထားပါ ဗျာ ဆို ကျွန်တော် တို့ က စာ လေး ရိုက် ပြီးတော့ ပို့ လိုက်တယ် ဗော နော် ပြီး ကျွန်တော် တို့ send ကို နှိပ် လိုက် မယ် နော် အဲ့ဆို ကျွန်တော် တို့ mail ကနေ ဒီ ရဲ့ သူ ရဲ့ တက်ဆိုင် ရာ mail ကို ကျွန်တော် တို့ က mail ပို့ ပြီးသား ဖြစ် ပါတယ် နော် အဲ့တော့ ကျွန်တော် တို့ ဒီ nested drive တစ်ခု မှာ ကျွန်တော် တို့ က ဝင်ကြည့် အောင် နော် ရောက် မရောက် ကို ကျွန်တော် တို့ က ဒီ ကိုယ့် ရဲ့ mail တစ်ခု သူ ရဲ့ account ထဲ မှာ ကျွန်တော် တို့ ရောက် မရောက် ကြည့် လိုက် မယ် နော် sorry ကျွန်တော် တို့ ဒီ မှာ ဝင် ရမှာ က ဒီ သူ ရဲ့ mail ကို ဝင် ရပါအောင် နော် ဒီ mail ကို ဝင် ရမယ် okay ဒီ mail ကို ချက် နေ လိုက်မယ် နော် အခုနာ media မှာ လည်း ကျွန်တော် တို့ ကဒီ သူ ရဲ့ mail ကို ဝင် ပြီး တော့ ကျွန်တော် တို့ mega ကို တန်း သွားလို့ ရတယ် ဗောနော် ကျွန်တော် ကဒီ set ထဲ ကျွန်တော် ဒီ set လုပ်တဲ့ မှာ ဆို တော့ ဒီ mega က ကျွန်တော် အလုံး မလုံး မှာ ဆို တော့ ကျွန်တော် ဒီ browser နှုတ် ကို ခွဲ ပြီး တော့ ပြတာ ဖြစ် ပါတယ် နော် okay ကျွန်တော် ဒီမှာ ဒီ သူ ရဲ့ inbox ထဲ မှာ ကျွန်တော် ကြည့် လိုက် မယ် ဆိုရင် ဒီမှာ ဆိုရင် မရောက် သေးဘူး ဗောနော် sorry ကျွန်တော် ဒီ mega account မှား နေရ ဗောနော် ကျွန်တော် ကဒီ သူ ရဲ့ account နဲ့ ဝင် ရ မှာ ဖြစ် တယ် အဲ့တော့ ကျွန်တော် သူ ရဲ့ account ကို ဝင် သွား လိုက် မယ် ဒါ ပေး လိုက် ရ ပြီ နော် okay အဲ့ဒါ ဆို ကျွန်တော် တို့ အခုနာ ပို့ လိုက်တဲ့ account က ဒီမှာ ဒီ update မှာ ရောက် နေ ပြီ ဗောနော် မချက်ကြည့်လိုက်မယ်ဆိုရင်ကျွန်တော်မြန်မာ ID traveler ကနေကျွန်တော်ပို့တယ်။ Kaiman Star ကျွန်တော်တို့ပို့လိုက်တယ်ဗောနော်ဒီရဲ့ကျွန်တော်ဝင်ကြည့်လိုက်မယ်။ဝင်ကြည့်လိုက်ရင်ကျွန်တော်ဒီမှာတွေ့ရတဲ့အတိုင်းပဲတင်ကစားလေးအတွက်မှဆိုရင်ကျွန်တော်ဒီမှာတင်ကစားအတွက် APK လေးဖြစ်ပါတယ်။ download လုပ်ထားလိုက်ပါဗျာဆိုကျွန်တော်ဒီမှာသူ့ရဲ့ mail နဲ့ကျွန်တော်တို့ပို့လာတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒါလေးကိုဒါကကျွန်တော်အခုနောက်ပို့လိုက်တဲ့ mail ဗောနော်။အဲ့တော့ကျွန်တော်ဒါလေးကို open ဆိုပြီးကျွန်တော်နှိပ်ကြည့်လိုက်မယ်နော်။အဲ့မှာကျွန်တော် download လုပ်ပြီးတော့ယူလို့ရတယ်ဗောနော်။သူမဟုတ်ကျွန်တော်တို့ကဒီကိုယ့်ရဲ့ဆက်မှာသွားပြီးတော့ဒီကိုယ့်ရဲ့ drive မှာပြန်ပြီးတော့ထည့်လို့လည်းရပါတယ်အဲ့တော့ကျွန်တော်ဒီကိုယ့်ရဲ့ drive မှာရောက်မရောက်ကျွန်တော်ပြန်ပြီးတော့ကြည့်အောင်เนาะအဲ့ကျွန်တော်ဒီမှာ Google Drive ကိုဝင်ကြည့်လိုက်မယ်ဒါကျွန်တော်ရဲ့မူရင် cloud ပေါ့เนาะဒီကကျွန်တော်ကဒီရဲ့ account နဲ့ဝင်ကြည့်ရမှာဖြစ်တယ်အဲ့တော့ဒါလေးကိုကျွန်တော်ပေးထားလိုက်မယ်เนาะ okay အဲ့ဒါဆိုကျွန်တော်ဒီထဲမှာဗာကြည့်ရမလဲဆိုတော့ဒီ share with me ဆိုတာကြည့်လိုက်ပါเนาะဒီမှာဆိုရင်ကျွန်တော် Kai Master version တလောက်ကိုကျွန်တော်တို့ကမြန်မာ ID traveler နဲ့ကျွန်တော် share လုပ်ပေးထားတယ်ပေါ့เนาะဒီမှာကြည့်လိုက်ရင်ကျွန်တော်တို့တိတာပါပြီပေါ့เนาะကိုကဘယ်ကနေဘယ်ထိကျွန်တော်တို့ share ပေးထားတယ် share drive ကဒီထဲမှာလာပြီးတော့ရောက်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကိုက PC တစ်ခုကိုကျွန်တော်ဒီ link တစ်ခုကို share လိုက်လို့ရှိရင်အဲ့လိုမျိုးလူတစ်ယောက်ကိုသတ်မှတ်ပြီးတော့ share ပေးလိုက်ရင်ဒီရဲ့ share drive ထဲမှာသွားပြီးတော့အဲ့လူရဲ့ share drive ထဲမှာရောက်သွားတာဖြစ်ပါတယ်เนาะမိမကြည့်မယ်ဆိုတော့မိကိုရောက်တယ်ကိုကမိကနေတိုင်းအကြည့်မယ်ဆိုတော့အဲ့Google Drive ကိုရောက်တော့မှာဖြစ်ပါတယ်နော် okay အဲ့ဆိုရင်ဒီသင်ခန်းစာလေးရအားလုံးနားလည်ကြမလို့ထင်ပါတယ်ဒီသင်ခန်းစာလေးမှာကျွန်တော်ပြောပြသွားတဲ့အကြောင်းအရာလေးရတော့ကျွန်တော် Mega Drive မှာကျွန်တော်ဒီကိုယ့်ရဲ့သတ်မှတ်ထားတဲ့ email နဲ့ကျွန်တော်တို့လူတစ်ယောက်ကိုဘယ်လို share လုပ်ပေးတယ်အဲ share လုပ်ပေးတဲ့ဟာကျွန်တော်ဒီရဲ့ Cloud Store မှာဘယ်လိုပြန်ပြီးတော့ store လုပ်လဲ import လုပ်လဲပေါ့နော်ဒါကိုပြောပြသွားတယ်ကျွန်တော်ဒီရဲ့ Google Drive မှာလည်းကျွန်တော်ကိုယ်သတ်မှတ်ပေးထားတဲ့ email နဲ့ကျွန်တော် share လိုက်တယ် share လိုက်တဲ့ email ကိုကျွန်တော်တို့ကိုယ့်ရဲ့သက်ဆိုင်တဲ့ဒီ drive မှာကျွန်တော်ရောင်းသွားတဲ့ခါကျကျွန်တော် share drive ဆိုတဲ့နေရာလေးကိုကျွန်တော်တွက်ကြည့်ရတာဖြစ်ပါတယ်အဲ့ခါမှာကျွန်တော်ကိုယ့်ကို share ပေးတဲ့ drive တွေကိုဒီထဲမှာလာပြီးဖော်ပြပေးတာဖြစ်ပါတယ်နော် okay အဲ့ဒါဆိုရင်ဒီတင်ကန်းသားလေးအားလုံးနားလိုက်ကြပါဦးထင်ပါတယ်တကယ်လို့နားမလဲဘူးအဆင်မပြေဘူးဆိုရင်ကျွန်တော်ဒီ video ရဲ့ comment မှာဖြစ်စေကျွန်တော် page ရဲ့ share ပေါ်မှာဖြစ်စေလာပြီးတော့ပြောလို့ရပါတယ်လာပြီးတော့မေးမြန်းလို့ရပါတယ်တင်ကန်းသားလေးတွေအားလုံးလည်းအမှအားလုံးကိုမေးလို့ရပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ